ဒီနေ့ကတော့ပစုံငပိရေကျူလေးကျူပြပါမယ်ရှင်။ငပိရေကျူလေးကျူဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ C မညက်တညက်လေးထောင်ထားတဲ့ကြက်သွန်ဖြူ၊နနွေးမုတ်၊ခရမ်းချင်တီအမဲ့ပြော့၊ငပိရေကျူအနှစ်အနှဲငယ်ထုချေပြီးနောက်လှီထားတဲ့ပစုံမညက်တညက်လေးထောင်ထားတဲ့ငရုတ်ဒီစိမ့်ရှင်နွေချစ်ကန်ပေါက်တာလေးတို့ပဲဖြစ်ပါတယ်ရှင်အလယ်အလတ်မီလေးနဲ့အပူပေးထားတဲ့စီလေးပူလာပြီဆိုရင်တော့ကြက်သွန်ဖြူလေးထည့်ချပြီးပါမယ်ကြက်သွန်ဖြူလေးထည့်ချပြီးမွေးလာအောင်10မိနစ်ခန့်လိုအပ်သလိုမွေးကြော်ပြီးပြီဆိုရင်တော့နွေနွေးမုတ်ကလေးထည့်ပါမယ်ခရမ်းချင်တီလေးထည့်ပါမယ်ခရမ်းချင်တီဖက်လေးတွေကြည်တော့အောင်၄-၅မိနစ်ခန့်လိုအပ်တယ်လို့ဖြည့်ချိန်မှုကြော်ပြီးသွားပြီဆိုရင်တော့ငပိရေကျူအနှစ်ကလေးထည့်ပေးပါမယ်ပစုံထည့်ပါမယ်ငရုတ်ဒီစိမ်းလေးထည့်ပါမယ်ဒီနော်ဆက်လက်ပြီးမှုကြော်ပြီးပါမယ်ရှင်ငပိရေကျူအနှစ်လေးတွေကြည်သွားစီရန်အတွက်လိုအပ်တယ်လို့2မိနစ်3မိနစ်ခန့်မှုကြော်ပြီးသွားပြီဆိုရင်တော့ချစ်ကန်ပေါက်တာလေးထည့်ပါမယ်ရေနွေးလေးလည်းထည့်ပေးပါမယ်ရှင်နေငယ်မှွေပြီးတာနဲ့ဆူလာအောင်ပယ်ပြီးထားပါမယ်။ရင်နွေးလေးထည့်ချပြီးနောက်5မိနစ်ခန့်ပွက်ပွက်ဆူခိုင်းထားပြီးပြီဆိုရင်တော့ငပိရေကျူလေးကအရသာရှိစွာသုံးဆောင်ဖို့အတွက်တင်းဖြစ်သွားပါပြီရှင်။